ya eh na api pyo lo lu be chan lo wa ko chan lo ma ba shi de chan lo ma ba pai le so lo ti de chin nyai shi ba ta ki shi wa de be lo de ai yo phet de ka ma po di tai pi lo nai hi tha pi lo ko kha ya tu tu be lo de ya chu sa ja de pi ti lo ba so yin yi lo ma chao de thwe ta nga de အဲ့တော့တို့ကအတီရှုတော့ဘယ်မှာလဲဆိုတော့တို့ဒီမြောက်တော့သူစူးစားကြစူးစားပြီးတော့မရတဲ့ခါမှာတကီရှုကိုအိုက်ရှာတယ်။ကျောင်းတကီရှုအေးစေးနဲ့ဒီနားမှာအိတ်လို့နားမလဲ။သူကပြစ်တော်ပြန်နေတယ်။တော့ဒါပေမဲ့တကီရှုအဲ့မှာထားတယ်တော့ဒီဘိုးကြီးကမင်းပေးတဲ့ခါမှာဒီတက်သွားတယ်။ဒါပေမဲ့ကျွန်တော်ဘဝတွေမှာဆိုင်တဲ့တကီရှုကိုကျွန်တော်အနားမှာရှိဖို့တောင်းဆန်လို့ပါ။အနားမှာရှိနေတယ်ဆိုတော့ပြီးဖို့လို့ပါ။ကျောင်းနာမှာအဲတီရှုရှိနေပါတယ်ကျွန်တော်တို့ရဲ့ဘဝမှာချောင်းရောင်းတိုင်းတွေကိုညှိတက်ပေးဖို့ညီဝဲစီမဲ့တီရှုကျောင်းနာမှာအဲရှိရဲ့ဆိုတဲ့စီနေနဲ့ခေါ်ပြချင်ပါတယ်